ာပါဒီနေ့ရောက်ရှိနေတဲ့နေရာကတော့လှေကူမျိုးရဲမွန်ကျေးရွာမှာရှိတဲ့ဖန်ဝါမွေးမြူရေးချန်နယ်မှာပဲဖြစ်ပါတယ်ဒီကိုဘာလို့ရောက်နေရလဲဆိုတော့ဒီမှာရှိတဲ့မွေးမြူရေးသမားတွေကသူတို့မွေးထားတဲ့နွားတွေအတွက်အစာအဖြစ် span grain တွေကိုဘလို့ပြန်လဲအသုံးချတယ်ဆိုတာကိုလေ့လာဖို့အတွက်ပဲဖြစ်ပါတယ်တကယ်တော့ span grain ချိတ်ဖက်အနစ်ဆိုတာ honeycomb မြန်မာရဲ့ဘီယာချက်လုပ်တဲ့အခါမှာအသုံးပြုပြီးတော့ကြန့်ရှိတဲ့အရာတွေပါဆိုလိုတာကတော့ကျမတို့ဘီယာချက်လုပ်ဖို့အသုံးပြုပြီးကြံရှိတဲ့ချိတ်ဖက်အနစ်တွေအလားအသမဖြစ်အမိုက်ကျင်းနဲ့လည်းရောက်သွားတာမျိုးမဟုတ်ပဲတကယ့်ကိုအကျိုးရှိတဲ့နေရာတွေမှာအသုံးပြုနေတာဖြစ်ပါတယ်ဘီယာကိုစိုက်ပျိုးရေးထုတ်ကန်တွေဖြစ်တဲ့ဘာလီစန်တာမဟုတ်မူရောစပါကိုအသုံးပြုချက်လုပ်ပါတယ်စပန်ဂရိန်းဆိုတာဘီယာချက်လုပ်တဲ့အခါမှာလိုအပ်တဲ့အရေးကိုစစ်ထုတ်ပြီးကြံရှိတဲ့ချိတ်ဖက်အနစ်တွေပါဘီယာချက်လုပ်တဲ့အခါမှာတနည်းကိုတန်နဲ့ချီပြီးထွက်တဲ့ဒီစပန်ဂရိန်းကကျမတို့ဟန်နီကဲမြန်မာမှာစွန့်ပစ်ပမာဏအားလုံးရဲ့60ရာခိုင်နှုန်းလောက်ရှိပါတယ်ဟန်နီကဲမြန်မာဟာတာဝန်ယူမှုရှိတဲ့စီးပွားရေးလုပ်ငန်းတစ်ခုအနေနဲ့အဲ့ဒီချိတ်ဖက်အနစ်တွေကိုအကျိုးမဲ့မြေကြီးရဲ့စွန့်ပစ်တာမျိုးမလိုလားပါဘူး။ဒါကြောင့်ဒီချိတ်ဖက်အနစ်တွေအကျိုးရှိရှိအသုံးပြုနိုင်အောင်လို့တင့်တော်တဲ့နီလန်ရှာဖွေပြီးပတ်ဝန်းကျင်နဲ့လူအဖွဲ့အစည်းကိုပုံမကောင်းမွန်စေတဲ့အထောက်အပံ့ကိုဖြစ်စေပါရစေ။ကျမတို့မြန်မာနိုင်ငံမှာ zero waste ရှိလာနိုင်မှုဆိုတာလွယ်ကူတဲ့အရာတော့မဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ကျမတို့စီမှာဒီ waste တစ်ခုချင်းစီကိုတေချာကိုက်တွယ်ဖြည့်ရှင်းဖို့သတ်မှတ်ထားတဲ့နည်းစနစ်တွေဆိုတာသိရှိသေးတာမဟုတ်ပါဘူး။ဒါပေမဲ့ကျမတို့ Honeycomb မြန်မာအနေနဲ့ဒီ waste တစ်ခုချင်းစီကိုဘလို့ကိုက်တွယ်ဖြည့်ရှင်းရမလဲဆိုတဲ့နည်းလမ်းတွေကိုအများအားစ조사ရှာဖွေနေပါတယ်။ဒီကြိတ်ဖက်အနစ် span grain နေရာဆိုရင်တိရစ္ဆာန်တွေအတွက်တကယ်ကိုကောင်းတဲ့အစာအရင်းမြစ်ဖြစ်တယ်ဆိုတာကိုတခြားနိုင်ငံမှာရှိတဲ့ကျမတို့စက်ရုံတွေကနေသိရှိခဲ့ရတယ်။ဒါကြောင့်ဒီ span grain ကိုကျမတို့ပြန်လည်ရောင်းချတယ်။ဒါကတော့ကျမတို့အနေနဲ့ waste တွေကိုပြန်လည်အသုံးပြုနိုင်အောင်လှုပ်ဆောင်နိုင်ပြီးကုန်ကြစိတ်တွေကိုလည်းတစ်ဖက်တစ်လမ်းကနေရှော့ချပေးနိုင်ခဲ့ပါတယ်။ဒီကချက်လုပ်တဲ့အခါမှာအသုံးပြုတဲ့အသီးနှံတွေကိုလေသမားတွေကအထူးစိတ်ဝင်စားမှုရှိပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့မှာပရိုတိန်းဓာတ်တွေကဒေဝစာပါဝင်နေပါတယ်။ချက်လုပ်ပြီးတော့ထုတ်လုပ်လိုက်ဒီကြိတ်ဖက်တွေနဲ့အနစ်တွေကိုနောက်ဆုံးထုတ်လုပ်သူတွေနဲ့ရောင်းချပေးတဲ့လူတွေကြားမှာကျွန်တော်တို့လွယ်လွယ်တကူဝယ်ယူရရှိတဲ့အတွက်ကျန်းစင်ပြေပါတယ်။ဟန်နီကာစိုက်ရုံကနေနေစဉ်ပေါ့လေပန်ဒရင်း25ရက်ကိုခံပြုပေးလဲရှိပါတယ်ပရိုတိန်းဓာတ်ကြီးကျွယ်ဝတဲ့သားစာတွေဖြစ်တဲ့အတွက်ကြောင့်မွေးမြူရေးသမားတွေကလည်းအရန်ကိုသဘောကျပါတယ်ဒီပရိုတိန်းနဲ့ကျွယ်ဝတာပါဝင်တဲ့ချိတ်ဖက်တွေကိုကျွန်တော်တို့တစ်ရက်ကို၄တန်ကျွေးမွေးပါတယ်တစ်ပတ်မှဆိုရင်တန်30ဝန်းကျင်လောက်ဝယ်ယူကျွေးမွေးပါတယ်နေ့စဉ်အကောင်အထည်400လောက်ကိုကျွန်တော်ချိတ်ဖက်အနစ်တွေကျွေးပါတယ်ဒီကချက်ဖို့တဲ့နေရာမှာဒီအသီးနှံတွေပါဝင်လို့တော့ဒီနွားတွေကစားကျင်တဲ့စိတ်တွေကိုပုံမှုဖြစ်စေတာပါတယ်ဒီချိတ်ဖက်အနစ်တွေကိုစားသုံးတဲ့နွားတွေကပုံမှုတန်ဆန်းကျန်းမာလာတယ်ဆိုတော့ကျွန်တော်တို့လည်းဝမ်းသာရပါတယ်နွားလေးတဲ့လို့ထွန်းတော့ပုံမပေါင်းလာပါနဲ့ဒီချိတ်ဖက်အနှစ်တွေကိုရရှိအောင်လုပ်ပေးတဲ့အပေါ်တို့မတို့လည်းကျေးဇူးတင်ပါတယ်ကျမတို့ဒီ span grain တွေကိုပြန်လဲအကျိုးရှိအသုံးချနိုင်တာဒုဖွဲ့စီပဝင်းကျင်ဒီစီးပွားရေးအတွက်အကျိုးရှိမျိုးကျမယုံကြည်ပါတယ်နောက်ဆုံးမှာကျမတို့ Honeycomb မြန်မာလေးထွက်လာတဲ့ waste 60ရာခိုင်နှုန်းမှာဒီ span grain တွေကိုလိမ့်ဆန်းစာဖြစ်ပြန်လဲအသုံးပြုနိုင်ခဲ့ပါတယ်နောက်နှစ်တွေမှာလည်းဒီထက်မက span grain အရေးအတွက်တွေကိုလည်းသုံးပြင်ဖို့လည်းရည်ရထားပါတယ်ဒီကျမတို့စီကရတဲ့ချိတ်ဖက်တွေကိုတပ်ပိုင်မှုအန်ဘရာသာကုမ္ပဏီမှမြန်မာနိုင်ငံမှာရှိတဲ့နေရာ26နေရာကိုဖြန့်ဖြူးရောင်းချပေးလျက်ရှိပါတယ်။ကျမတို့ဒီစွန့်ပစ်ပစ္စည်းတွေကိုအသုံးဝင်တဲ့အရာတစ်ခုခုဖြစ်ပြောင်းလဲသွားတာကိုမြင်တွေ့ရမှာဖြစ်တဲ့အတွက်ကြောင့်အားလုံးလည်းဝမ်းသာရပါတယ်။ဒါကတော့ကျမတို့ Honeycomb မြန်မာရဲ့ Do a Better မြန်မာဆိုတဲ့ဆောင်မှုအတွက်အကူအညီဖြစ်စေတဲ့ကဏ္ဍတစ်ခုပါ။